မိုးကလည်းနော်ရွာမှာဖြစ်ရွာတာမဟုတ်ဘူးအလုတ်ပြက်ယုံဆွက်ကဲနဲ့တိုက်လေဘာရီမီတော်နေတုံးအဖွားကြီးရဲ့အဝတ်တွေမချောက်လို့တော်ရင်ဒီမိုးနဲ့ကြောင့်ဟွမ်းမိုးကိုအဲ့လိုမပြောရဘူးလေမင်းနဲ့လေထဲကိုင်းနဲ့ကြီးခဲ့တာမဟုတ်တဲ့တိုင်းပဲဒါတော့ဒါပေါ့တော့ခုလိုရာသီများတော့ရွာကအိမ်နဲ့ခြံဝိုင်းပဲတတိယမိပါတယ်မြို့ကြီးပြကြီးမယ်တိုက်ခန်းကျလေးနဲ့နေပြီးမိုးလဲမိုးမို့နှွေလဲနှွေမို့အဝတ်ကလေးလမ်းဖို့တောင်မှဒုက္ခကများအနေချက်အသေးချက်ဟင်းငယ်ဒီမိန်းမတပြားဟောင်းကြီးအကြောင်းထက်နေထန်တော့မိကြည့်ရတာမြို့မဲ့အနေကြတော့ရွာနဲ့လေတော့ကိုလွမ်းနေထင်ရဲ့လွမ်းတော့တော့လွမ်းတော့မေးစမ်းပါရစေမေလွမ်းနေတဲ့ကောက်ဆိုင်တုံးကအကြောင်းလေးရောမပါဘူးလားဟမ်အဟေးဟေးဖားတဲ့အကျင်တို့လေကောက်ဆိုင်တုံးကညော့ရင်းငယ်ရွှေဘူးစာအိုးဟိုခွီတော်ကြီးနော်တော်ကြီးလူကဖြစ်အိုကြီးအိုရိုချက်ကခန်းကိုကုံရောဟွင့်အဖွားတော်မြကျင်တယောက်လင်တော်မောင်အဖိုးဦးတာတုံးကိုမျက်စောင်းကလေးထိုးကဖင်တုံးကြီးနဲ့တုံကားနဲ့ပစ်တိုက်ရင်အိမ်ထဲဝင်သွားပါတော့သည်လက်ထဲမှအဝတ်များကိုအိမ်တွဲအဝတ်စင်တွင်ထက်ကစီကလန်းလိုက်သည်ဇရာကြီးအရေးအကြောင်းတို့ထက်ဆပြုနေသည့်နှုတ်ခမ်းတစုံကတော့မပြုံးတို့ပြုတ်တို့ဟန်ဖြစ်ဒီမိုးဆွေပုံနဲ့အဝတ်တွေအိတ်ရှိထုတ်လန်းဖို့မမြင်သားနဲ့ချွေးမကလည်းအလုတ်ကတစ်ဖက်မြင်းငယ်ကမူစာထမ်းចောင်းသားတရားသူကြီးအလုံးမှပင်စင်ယူပြီးတီတိုင်ရက်ကွက်အရေးကိစ္စများနဲ့မအားလက်သည့်ခင်ဘိုးဥတာတော်အားလုံးကနေ့စဉ်အပြင်ထွက်နေရသူများမို့မိုးရင်းဆိုအဝတ်တွေအချိန်မီ6ရေမိုးကင်းဆောင်ရေလှမ်းရတာအလုပ်တစ်ခုဘွားချင်းတယောက်ဖားဆက်ကပြုံးရင်းလက်ကအဝတ်လန်းကမျက်လုံးထဲမြင်နေသည်ကဝိုးတာတော်အစဖော်လိုက်သည့်ကောက်ဆိုင်ပွဲမိုးလေးတအေးအေးနဲ့ဟန်ကတော့ကြပဟဲ့ကောက်ဆိုင်တမတွေဖြင့်ကုန်းရေစိုးတုံးဟိုတေးလေးတွေကအမြောင်းလိုက်အဟေးဟေးမင်းမလဲတာပဲအဟုတ်ပြောတာဟာတာတုံးကြီးရမင်းလိုမျိုးចောင်းသားထားတွေမသိပါဘူးကွာတချို့များမိုးသေးသေးနေဆိုထမီရေဆိုပါမဲ့အဖုံမွေးထူလက်ပစ်လေးတွေပါမြင်ရတာမောင်ဟာနောက်ကကြည့်တာအဖုံမွေးထီမြင်ရသလားဒါတော့များတယ်ကွာမင်းယောမြင်မမြင်ခနဲ့စောင့်ကြည့်ဟာမကောင်ရသူငယ်ချင်းလာပေါ်စကားကြောင့်ဒါထုံးတယောက်တန်တွေးတစ်ချက်ကလူကနေမျိုးချလိုက်ရသည်ကောက်ဆိုင်တမဖင်ကုန်းတာအဖုံမွေးပါမြင်ရတဲ့လားမဖြစ်နိုင်လိုက်တာပြီးတော့သူတို့တွေကထိုးဝါးနဲ့မိမိငယ်စဉ်ကအမော့အမင်းတို့ကောက်ဆိုင်တာတခါမြင်ဖူးသည်လက်ထဲမှပြိုးပင်ကိုထိုးဝါးတွေအရင်တက်ပြီးမှလဲမြေတဲ့ဆွက်ကနေနှစ်ချပြီးစိုက်ချင်းဖြစ်၏အဖုတ်ပေါ်အောင်ကုန်းဖို့မဆိုထားနဲ့ခါမြပင်ချိုးရသည်မဟုတ်ယခုတော့ကြားရသည်ကတဲ့နယ်ပဲနဲ့ထိုးဝါးနဲ့စူးထိုးဆိုင်တာမဟုတ်လားပေါ်ကြီးဟာငါမျိုးမဲចောင်းအိတ်ចောင်းစားသွားနေရပေမဲ့မင်းပြောသလောက်လဲရွာတလေးနဲ့မဝေးပါဘူးပြိုင်ပွဲမောင်ပြိုင်ပွဲထိုးဝါးတက်လို့ပြိုးပင်ကြမဲ့အချိန်ဘယ်သူမှမဖြုံးဘူးအကုန်လက်နဲ့ဆိုင်မှာအော်ဂလိုလားကောင်းပေါ့ကွာဟီဟီဟောဟိုမဲလာနေပေါ့မေချစ်နှမအကျင်းလာပေါ်ညွန့်ရလမ်းကြည့်တော့နှက်ခအဖွေးသားအသေးဝတ်ဆောင်တူညီလေးများနဲ့ခါမောက်လေးတွေကိုစီဆောင်လျက်ကြွကြွရွရှောက်လာသည့်မိမငယ်လေးများရှေ့ဆုံးမှအလားဆုံးမိမိရှိမို့ဟမ်မို့ပိုဆုံးချစ်ရသူကွမ်းတောင်ကိုင်မြကျင်နဲ့သူချစ်သူဖြစ်ကြတာနှစ်တပတ်ဖြစ်လဲပြီးသို့တော့ကောလိပ်ကျောင်းသားတာတို့ဖို့ချစ်သူလေးနဲ့ထိတွေ့ရချိန်လေးပါလုံးလိုက်ကျောင်းပိတ်ချိန်လေးတိုက်ဆိုင်တိုင်းရွာတို့အပြေးပြလာတစ်ခေါက်ထက်တစ်ခေါက်တိုးတစ်ထက်တိုးဖြိုးတစ်ထက်ဖြိုးနေသည့်ချစ်ရသူညိုစိတ်ချော်လာကိုနမ်းမဝချစ်မဝဟိုဒီကိစ္စလဲလက်တိကစမ်းချင်ဒီလိုမှုဖြစ်ကြိုရမိမ့်မနဲ့တော့လဲမအိလိုပြန်ချစ်သူအရင်ခောက်ခါလဲရိုးစက်လာတော့အရင်ကလေးမို့မီတို့ကြံဖန်ရမီမတိရဲ့မကြံရဲ့ဒီလိုနဲ့ပဲတာထုံးနဲ့မဲကျင်တို့ချစ်ခီးကဖားလေးကိုင်နှုတ်ခမ်းချင်းစုံတို့ကလေးဖင်ကလေးမထိတတိပွယုံထက်မပိုသေးကျုပ်တို့အတင်းကိုအားပေးတော်ကိုရင်ခွမ်းပါဒါနဲ့အကြေရဲ့ထမီကလည်းဖားလိုက်တာအတင်းဝတ်ဆောင်လေးကိုရင်ကျုပ်ဖာသာဝတ်ချင်လို့ဝတ်တာမှမဟုတ်ရပဲမိုးကလည်းရွာမိုးကလည်းခြုံထားထမီပါကုန်းကိုနဲ့ကွာထိုးဝါးလေးနဲ့များစိုက်ပါရော့လားအိုတော့လက်ထက်ပဲထိုးဝါးကမြန်ပါမလားမိုးကတခါကားနဲ့ဟန်ရေးလဲပြမနေအားဟုတော်ရဲ့ပြိုင်ပွဲပါဆိုနေမှအနိုင်ရဖို့အဒီကတိပလားဟွန့်အေးပါကွာခေါင်းကလေးတစ်ခါနဲ့ပြောဆိုထသွားကြသည့်ချစ်ရသူချစ်သူထမီဝါလဲကယခုကိုပဲရေဆိုမှကဆက်ပြုတ်ပြီးတေးသွဲခါအောက်တွင်နေတုံမြင့်တုံဖြစ်နေသောတင်ပစုံကားနှစ်ဖက်ကထမီလက်ရဲ့ဖက်ကိုက်ပြချင်စရာအိုဘနာဟူ
ဒါထွန်းတယောက်စင်တူသွေးနဲ့ရွာသူလေးများအကြားတွေလှလွန်းသည့်ပန်းမနှမ်းရချသေးသည့်ပန်းကလေးကိုမြည်ရင်ကန်တင်းထက်တာငူငူကြီးကြံခဲ့ပါလေတော့သည်ပြောပါရောမဲကျင်ပါရင်အနိုင်ပါလို့အဟင်းဟင်းဟုတ်ပါအေးလေဟုတ်ပါခိခိတော်ယုံလဲမြောက်ဆန်းပါကောင်းမရေရဲ့အများကြီးလို့နိုင်တဲ့ပွဲပါအေးရဲ့ကျုပ်တယောက်ကောင်းယုံနဲ့ရမလားခါတောင်ပြန်မဆန့်ပဲစိုက်တာညီပဲလေမဲကျင်ရဲ့ကောင်းငန်းနဲ့ထိတ်ဆုံးရောက်နေတာလဲညီပဲခြေကုတ်ကလည်းမြဲချက်တော့တလန်းဆိုမှတလန်းရှနဲ့တစ်ချက်မှမရိုင်းတာများအံ့ပါရဲ့တောင်ပိုင်းကခေါင်းမရီကောက်တလိုင်းနဲ့ကတိုးလေးကြံခဲ့တာများခိခိကျော်မီတယောက်ဆွဆွခုန်နေတာကြည့်အကောင်းဆုံးသူခင်များကိုရင်သာတို့ရောက်နေလို့ဟန်ရေးပြပါတယ်ဆိုကမှဟီဟီအိုးအေးမိမချင်းပေါင်းတင်စကားတွေမပြောစမ်းပါနဲ့သူ့ဘာသာဖာနေနေကျုပ်ကိုရင်ကကျုံမကျုပ်ပါတော့ကောင်းမမှန်တက်နေတဲ့ကြည်စံတက်တယ်ဘာဖြစ်တရုံခိုးခက်ခက်ရဲတန်လေးများတလွင်လွင်နဲ့ပထမဆုရှင်တို့ပြုံးပြော်နေကြသည်ဂုံပြူသပင်စင်ပေးမိလှဘော်တို့ဂါလာသားအဖော်တသိန်းကလည်းလဲဆောင်တဲ့တွင်ထမ်းရည်အိုးနဲ့လဲကြက်ကင်များအစ်ဆဲလူလူမိုးဖွဲအောင်မှာပင်ခမောက်ကိုစီနဲ့ဒိုးပဝိုင်းကလည်းမြူးကြော်ကခုံလျက်မြောက်ပိုင်းသူတို့လက်စွမ်းပြပထမမိုးရန်တိုင်အောင်စိုက်မဟေမြောက်ပိုင်းလုံးမေးတာချက်မြန်ချက်ကောင်းငန်းလုံးချိတ်ငယ်မြောက်ပိုင်းသားတို့လက်ခုပ်တံပြမြောက်ပိုင်းသူကိုရှင်ဖို့ရာတီကြားပေလျင်မစွမ်းလေကဟေ့စိန်လားဟေ့မြလားဟေလာမောင်တို့ဝါအိုးပါတဲ့အိုးပါတဲ့အိုးဟိုးပါတဲ့ဟေ့စိန်လားဟေ့မြလားဟေလာမောင်တို့ဝါအောင်ပွဲအနှစ်သာရဒိုးတန်ကလည်းမြိုင်ချစ်သူနဲ့ဦးဤဂျီနုပြုံးတို့လည်းလိုင်းဘားထက်မှတဝက်တပြက်တနက်ခါပါကွက်နဲ့ရေဆိုကိုလာကလည်းပွေးပိုက်ဆိုင်နှန်းလိုစိတ်ကိုမျိုးချရတာအနိုင်အဝတ်စားလေးကြဟုတ်ပြင်လေအခေးတွေဘက်ကုံမှဖြစ်ရဲ့အမလေးကိုရင်တာတို့ရဲ့ကျုပ်တို့အဖက်တွေကရေစိမ်ခံအဲလေကောက်ဆိုင်တွင်ပါတော့ဒီအေးလောက်ဖြစ်မှုမနေဘူးအဲ့ဒီခင်မေတယောက်ဟာလေဖဲနာရီပြောနေတာတုံးလို့အနားမဲ့လူသူလေးပါးနဲ့ဟာကူမှဖြစ်ညီတာရှက်ရမဲ့သူအနားရှိတာပါအကျေရဲ့ခိအိုးပြောလေကဲလေပါရောလားမိခင်မေနော်ဟွဲ့ကဲပါအေးအမှုပေါ်မနေစမ်းပါနဲ့အေးလဲပါပြူတော့ကိုရင်လှဘော်ကြီးယူလာတဲ့ခြေတော့အချမ်းဖြောက်ယုံပေါ့အေးရဲ့တောင်းမှဖြစ်လဲတောက်ကြလုံးမလို့မိုးရိပ်ရှိနေသေးလို့တာရဲ့အခြေအတိုင်းဆိုနေကမြင့်လာပြီဟာထမ်းဖြားကြော်ဆိုထီအချိုပြောက်တော့မယ်နော်တဘိုးပေါ့ဝင်းဒါထွန်းကြီးကိုမိုးအောင်တိုက်ထင်းကနှက်ဖြန့်ခါဆိုမြို့ပြန်ရပြီးမင်းတို့မြို့ကြီးမယ်ဒါမျိုးမရှိမဟုတ်လားမောင်ယော့ဒါကအကျင့်ကိုကုန်ပြူတာဟောဒါကတတင်းလုံးကိုကုန်ပြူတာမြူလိုက်တာချကွာဒါထွန်းကြီးတောက်ဆန်းအေးပါဟွဲ့တယောက်တဖလားဆူညံစွာပြောကြစားကြတောက်เสียစားเสียကုန်တော့လူတွေလည်းအရှိန်သေးပြီးအိမ်ပြန်ရန်အယိုပြင်ကြပြီးမို့တာတုံးကအကျင့်ကိုပြန်ချင်းပြီးလားအကျင့်ကိုရင်ရောအကျင့်ပင်ပန်းနေလားလို့ပါအဝက်ကလည်းအစုံနဲ့မဟုတ်ရင်တော့နှစ်ယောက်တဲနေချင်သေးတာပေါ့အဝက်က6လူပါပြီးရိုးကြီးဘက်သွားမယ်လေဒီမှာကလေစိမ့်တိုက်တယ်ဝမ်းလေကွင်းများနဲ့မနီးမွေးတွင်ရွာသားတို့အခေါ်ရိုးကြီးဟုသောရေသွဲမြောင်းကြီးတစ်ခုရှိသည်မြောင်းထိပ်တွင်စီမြောင်းဌာနမှအဆောက်အဦလေးတစ်ခုလည်းရှိသည်လူသူမနီးသောထိုနေရာလေးကရွာရှိသမီးစားဆောင်တွဲတို့ကျစားရာနေမြေလေးတစ်ခုသူများလည်းရောက်နေဦးမယ်နေခင်းကြောင်တောင်ဘသူမှမလာပေါင်းတော့လာလဲပြန်လွတ်မယ်ကိုရင်နဲ့ကျုပ်ကတွေ့ရခဲ့တယ်ဆိုသောစကားကိုတော့နှုတ်မှမပြောဖြစ်တော့ကဲချင်တိုင်းကဲပြဟိုရာမိမိမှာမိမသားပေမို့လားနော်ဒီလိုနဲ့ရိုးထိတ်ရှိအဆောက်အဦလေးစီရောက်ဖြစ်ခဲ့ကြသည်လူနေအဆောက်အဦမဟုတ်တော့လဲအမိုးကနဲ့အုတ်တိုက်လေးပြတဲ့နဲ့တကားများပျက်စီးနေသည်မှလွဲ၍ကျမ်းပြင်တွင်ထိုင်ချလိုက်ရင်ဖြစ်လဲဆောင်တဲ့ထက်တော့လုံကြုံရှိသည်နံပေးတွေလည်းခြုံရွယ်မြက်ရိုင်းတို့ကလူတရက်စာမကမြင့်နေသည်မို့အဝင်ပေါင်းနဲ့ပြထင်းပြတ်တို့ကိုပင်လူမမြင်နိုင်တဲ့ဦးသားအုတ်တိုက်လေးထဲဝင်ကထောက်လေးတနေရာတွင်ထိုင်ချပြီးမှအမလေးကိုရင်ကျုပ်ချေထောက်မှာညော့တော့ညော့ဟာဟုတ်သားရောလာထမီမအီဟီ
မြော့ကြီးကျွဲမြော့ကြီးအီဟီကိုရီရီဟင့်ဟင့်ဖေပေးနေတဲ့လေအကျင်လေးငိမ့်နေမှပေါ့အော်ကဲမင်းလှုပ်ထားနဲ့မြော့ကအထက်တက်သွားပလားပဲငိမ့်နေပါအကျေရဲ့ဟင်းဟဲ့နာလုံးမြော့ကအထက်တက်တုံးဟမ်တွေနေတဲ့မြော့ကအထက်တက်တယ်လားဟိုတင်းအင်းဟုတ်မှာရဲ့တော့အလိုလေးကိုရင်ရင်ကျုပ်ကြောက်တယ်တော့ဟော့ရတော့မယ်ခန်းအော်ကဲငိမ့်နေပါဆိုနေမဲ့အကျေရဲ့ဒူးကောက်ကွေးထက်မှာသွေးဝလူလူမြော့ကနေရာမရွေ့အမိရကတွယ်ထား၏ဒါထုံးတယောက်မြော့ကိုဇက်ကနေဆွဲဖြုတ်ပြီးသည့်တိုင်လက်ကတော့ထမီအောက်မှထွက်မလာနိုင်သေးအေးဆက်ဆက်ပေါင်တွင်းသားလေးတွေစီမွေးနောက်ပုတ်တဲ့ရင်လက်ထဲမှအမောင်မြော့ခင်များတော့မျိုးထုတ်လက်ချောင်းများကြားမှာစီစီရဲ့ညက်ကြေရှာလေပြီငိမ့်မနေတော့ဖန်ရခက်ချေပေါ့အကျေရဲ့မန်အထက်တက်သွားပြန်ပလားမတော်ထီယော်ရီတဲ့ရောက်ကုန်မှဒုက္ခကွာဟင်းအဟုတ်ကြီးလားကိုရေတက်သွားပြန်ပလားဒီမြော့နယ်ချိန်မြန်လာပါရောကျုပ်ကြောက်တယ်တော့ပြောခါမှပေါင်ချန်ကြားမယ် UCC နဲ့ရအောင်ဖန်ပေးပါကိုရင်ရဲ့အီဟီအကျစ်စကားဆုံးတော့ဓာထိုးလက်ကဟိုဝရောက်နေပြီးတမလွန်ရောက်မြော့ခင်များတော့မိမိကိုအကြောင်းပြု၍တမီးရေးစားဆောင်တွေအကဲပိုဟန်ကိုမမြင်နိုင်ရှာတော့ပေအကျင်းရှင်ခွမ်းအိုးချစ်တဲ့အကျေရဲ့အိုးဖိုးရင်ရဲ့ကနခါနန်တင်းသည့်ဘားပြက်လေးကိုဖုတ်ရှိုက်နိုင်ရင်ပြောလိုက်၏ကြာငုံလေးလိုဖူးနေသည့်နှုတ်ခမ်းစုကိုငုံကဖြည်းဖြည်းချင်းစုံနှမ်းသည်မြော့ဖန်းလက်ချောင်းများကတော့ငရိုင်းများဖုံးအုပ်ထားသည့်ကမူမို့ကိုဖုတ်ချင်းတူးဆွလျက်ရှက်သွေးနဲ့ရမက်သွေးရောဖြာနေသည့်မေကျင်လေးလဲဟန်ဆောင်ပန်ဆောင်မြော့ကြောက်ဆက်လန်းသူ့လိုတခန်းရက်လေပြီတခါကြီးဆိုလူလက်စတွဲဝလေးကအထဲတွင်မြေအောက်ချောင်းရှိလေသလားမသိနှွေးစိတ်ဆန်းရည်တို့တာထိုးလက်ထဲစီးကြလာသည်ကျန်နေသည့်လက်တစ်ဖက်ကိုအင်ဂျီခအောက်ကနေရှို့သွင်းပြီးဘောလီချိတ်များကိုတစ်ခုချင်းဖြုတ်သည်တိတ်မလွယ်လာတော့လဲပြောလောက်အောင်တော့မခက်ရင်ဆိုင်တစ်ဖက်လက်ထဲပိုင်ပါရောက်ချိန်မှာတော့ကိုရေကျုပ်ကိုဟင်းဟစ်ရှိကြက်အန်ကျိတ်တန်လေးတဲ့နဲ့အချစ်စကားဆုံးတွင်တာထိုးလက်တို့ပိုးသွက်လာသည်ချွေးချင်းနုဖက်နေသည့်ဝတ်လွှာလေးနှစ်ချက်အလဲကိုအတာဖြဲကတစ်ဆက်ပုတ်ချေပေးလိုက်၏လေးငါးချက်အမွှေးမှာပင်အရိုင်းဆန်ပဲလေးမဲချင်းတယောက်ထွန်းလူကနှစ်ချက်သုံးချက်ခက်စက္ကနဲ့တွန်ပြီးငိမ့်သက်သွားတော့၏တာထိုးလက်ကတော့အဖုံနွေးလေးကိုအုံညစ်ကင်ထားစေနှစ်ဦးသားတင်းကျပ်စွာပွေဖရဲချစ်ရမတ်တို့တက်နေကြပြီးကျေးဇူးရှင်မြော့အကြောင်းတော့စကားရမြပင်ဦးမလိတ်ဖြစ်ပါတော့ချေကိုရင်ဟိုကျုပ်ဘာဖြစ်သွားမှန်းမသိဘူးကောင်းသွားတာလေအိုးခွမ်းအာမော့ချွေးစေးတို့စိုးနေသည့်နတ်ဖူးလေးကိုဖုတ်နန်းလိုက်သည်ဟုအောက်ကခေါင်ကထိမရအောင်ထောင်နေပြီးလိုးလိုက်ဆန်းကျင်တဲ့အကျေရဲ့ဖဲနယ်လောက်ရပါဒါတွန်းတယောက်တက်လာသည့်ရမတ်စောကိုမျိုးချဖို့အခက်တွေ့နေစေမှာပင်မဲချင်းကကိုရင်ဟိုလေတော့ဘူးဆိုအောက်ကဟိုတင်းခွမ်းအကျေရဲ့ညာလေးဟူအကျင်တယောက်မျက်လုံးရွယ်လေးများဖြင့်ဒါထုံးကိုမိုးကြည့်ရှာသည်ဗန်းသွေးရောင်ဖြာနေသည့်မျက်နှာလေးကဒါထုံးဆက်မပြောရသောစကားများအားနားလေတယောက်ကျုပ်ကင်ကြည့်ချင်နဲ့ဟိုလေကျုပ်လည်းလှုပ်ပေးမယ်လေနော်ဒီသူငယ်မရဲလာချိလို့များထင်သွားလေမလားစိုးမိတော့လဲငယ်ထိတ်တက်နေသည့်ချစ်တက်ထားစိတ်များကနှုတ်ရဲအောင်ပို့ဆောင်လေပြီးမိမိအားလဲကောင်းအောင်လှုပ်ပေးထားသည့်အပြင်ကိုချစ်သူပင်မဟုတ်ပေတကားတကယ်ပြောတာလားအကျင်အင်းပေါ့ဖွင့်အိုဖြီချလိုက်သည့်ပူဆိုးအောက်တွင်ဘွားကနဲ့ထွက်လာသည်ကအမောက်ထောင်ထားသောမြေညိုကြီးအိုကိုရေထားကြီးကရှေ့ဟိုတင်းကြီးပေါ့နော်ယောက်ျားလေးမမြင်ဘူးသေးရှာသောမဲကျင်တယောက်မိမိလည်းလောင်းဤပစ္စည်းတနည်းအားဖြင့်တနေ့တွင်မိမိဖုတ်အားဟိုတင်းပြုမိအတန်ကြီးကိုကြည့်ပြီးကျုပ်နန်းကျင်နေတော့ဟူလွတ်ကနဲ့ပြောလိုက်မိတော့သည်ပြောမိပြီးမှမိမိစကားအားပြန်ရှက်ကခေါင်းကလေးအတာငုတ်အကျော်ပြိုင်နဲ့တုတ်ခိုင်ထွားချိုင်းသောအတန်ကြီးအားမျက်လုံးအကြည့်တဖန်ပြန်ရောက်အိုခုမှတော့ထူးပါဘူးဖွင့်ဟူဆိုကရှုပ်ကနေပြုတ်ကနေငုံနှမ်းလိုက်ပါလေတော့သည်ဟာအကျင်လေးရဲ့ကျုပ်မအောင်နိုင်တော့ဘူးလှုပ်ချင်တဲ့အကျေရဲ့ကျုပ်ကိုတစ်ခါလောက်ပေးလို့ပါလားဟင်နော်စကားဆုံးတွင်မဲကျင်တယောက်ပလက်ကလေးလက်လျက်သားတာတုံးမဲတိုးလဲလိုက်သလားအကျင်ကိုယ်တိုင်ကပဲလှည့်ချပေးလိုက်သလားဆိုတာကတော့သူတို့နှစ်ဦးလည်းမတိလိုက်သလိုမိုးနဲ့မင်းလည်းတိလိုက်မယ်မထင်ပါချေတီချာတိလိုက်တာတော့စူးကနဲ့တစ်ချက်နဲ့နာသလိုမြက်သလိုထီလေရားလေးထိုးထက်လေထက်ထိတ်ခံခြင်းလေထက်ထိတ်ခံခြင်းလေထွက်သွားမှစိုးသည့်အလားညစ်ထားမိလေ
နောက်ဆုံးတွင်တင်းတင်းရင်းရင်းဆုပ်ဆွဲလိုက်သောတစ်ချက်ကော့ကာထိုးသွေးလိုက်သောအတွေ့ဖြင်းကနေနှွေးသွားသောအရာသာပြိုဆင်းသွားသောရမက်မိုးသည်များတင်းဖတ်ထားသည့်တိုင်ဆက်တူရည်စဲခဏနှစ်ခုကိုရင်တထင်းတိတ်ဆိတ်ချင်းကိုစတင်ဖြိုခွဲလိုက်သူကမဲကျဲမောသွားလားအကျဲနာလားဟင်ဟဲ့အင်းဝမ်းချစ်တဲ့အကျဲရဲ့ဟုဆိုကအနက်လေးများဖြင့်နှစ်တိတ်ပေးလိုက်သည်ကျုပ်ကိုအထင်သေးသွားပြီလားဟင်ငိုမဲမျက်ဝန်းလေးကပြိုတော့မိမိုးလို့ဖဲကလာအကျဲရဲ့အလိုလိုက်လို့မို့ပိုတောင်ချစ်သွားသေးတာကျုပ်ကိုအထေတော့ယူမှာပါနော်ရှိုက်တန်ဆွတ်လူစကားတို့လေအခုလိုက်ခဲ့မလားပြောအဖက်နဲ့အမကိုပြောပြီးချက်ချင်းတောင်းခိုင်းမယ်ဟင်းအင်းကျုပ်ကိုမထားခဲ့ရင်ပြီးရောကိုရင်ဖြစ်ချင်တဲ့တရားသူကြီးမင်းဖြစ်တဲ့ထိသာစူးစမ်းပါမြို့ပြန်ရောက်လို့ကျုပ်ကိုမင်းမသွားရင်ပြီးရောပါနော်လာဖျားသွားတစ္ဆာပြုမယ်ဒွဲထလိုက်သောလက်များကအားအင်အပြည့်လှမ်းလိုက်သောခြေလမ်းများကရိုးကြီးထိတ်မှထုံးဖြူစေသည့်လေးတိုင်ဆိုတော့လေယနေ့မှတန်တရားဆုံးတိုင်ဟူသည့်နိမိတ်ပင်မဟုတ်ပါတကားငါဆုံးဖြတ်ပြီးအကျဉ်းမနှက်ကြအဖက်နဲ့အမကိုဖွင့်ပြောပြီးနဲ့ပစီလာတောင်းစေမယ်ဘာမှအားမငယ်နဲ့ဝမ်းမနေနဲ့တော့အကျဉ်းလေးမိုးကြီးကျုပ်လို့တက်ကြီးခေါင်းချချိန်ပင်လင့်ခဲ့ပြီးအကျဉ်းတို့အိမ်နောက်စဖားကြီးကွဲမောင်ရိပ်ထဲတွင်တဦးကိုတဦးတင်းကျပ်စွာပွေဖက်ထားသည့်ချစ်သူနှစ်ဦးလုံခဲ့တော်လေးလာမိုးဘူးတုံးကရိုးကြီးထိတ်ရှိချစ်ရိပ်မြုံလေးတွင်ရမက်မိုးဆက်တို့အတူတောက်သုံးခဲ့ကြသည်အခုတော့အကျင့်ကိုယ်ထဲတွင်ကိုရင်သားတို့ရဲ့သွေးသားကိုပိုက်လွယ်ထားရလေပြီးအကျင့်တယောက်မှဖြစ်ဘဟုတုတနုံနဲ့လာတော့ကြေးတော်သူလေးပြီးချစ်ရသူထက်ဘဝကိုပုံအပ်လိုက်တော့လဲဓာစီအပ်သောအရာဟူရင်မတီးခဲ့ဒီလိုနဲ့ရက်ထန်ကြလာတော့မနက်လင်းတိုင်းခေါင်းကမကြည့်အစားတောက်မြင်တိုင်းပြိုးချင်သလိုအန်ချင်သလိုနဲ့နူထွေးဤစင်းနေသောဆန်ဆရိုမှလဲစီတန်တလူပါသည့်တိုင်၆တွေ့ကျန်းရှာလာ၏နှထင်ခွက်လေးများညိုဟန်နဲ့မလျလျရှိလာသောမိမိမှုအရာကိုသူငယ်ချင်းများပင်ရိပ်မိတက်ပြူလာသည်ဒီတော့မှအကျင့်လဲမိမိဓမ္မထာဆက်ဝန်းကိုလက်ချိုးတွက်မိချေတော့လေးကောက်ဆိုင်ပြိုင်ပွဲမှတိုင်းမိ10ရက်လောက်ကလေးကပြီးခဲ့သည့်ဓမ္မထာမလာတော့ဒီမှာ4လပင်ရှိလေပြီတကားအကျင့်တယောက်ဘာလို့ဘာကရမီမသိချိန်မီအောင်ရဖာလေတော့သည်နောက်ဆုံးတော့ချစ်ရသူကိုရင်မတာပါအခြားအားကိုးစရာမမြင်သည်မို့စာရိုလေးရေးကကိုလာဖော်မျိုးအသွားလူကြုံပါရလေတော့သည်စာရောက်ပြီးနှစ်ရက်အတွင်းမှာပင်ပြန်ချလာသည့်ကိုရင်ကအခုမိမိကိုရင်ခွင်ပွေးကအုံမိုးထားလေပြီကျုပ်ဘာလို့ရမလဲဟင်ကိုရင်ဘာလို့เสียရှိမလဲငါနင့်ကိုယူမှာပေါ့အကျေရဲ့မနှက်လင်းအောင်ပဲဆောက်နော်ယူပြီးရင်ရောကိုရဲ့ခေါ်လိုက်ကြောင်းကိစ္စကအခုရောခွေယူပြန်ခဲ့တာလားဟင်းကိုရင်အဲ့တဟာတွေတွေးမနေစမ်းပါနဲ့အကျေရဲ့ကျောင်းကတနစ်နားလိုက်မယ်ငါအခုမြို့မယ်အလုပ်ပါရှာခဲ့တယ်ဆရာတယောက်ထောင်ထားတဲ့သတင်းစာတိုက်မယ်လက်နှိပ်ဆက်စာရေးအလုပ်ရလိမ့်မယ်ခေါ်လိုက်ကျောင်းကရောလို့ဝမ်းအဖက်နဲ့အမဖာပြောလာမယ်မသိတော့ကိုရေးကိုဖြေရှင်းဖို့ကြိုးစီစဉ်ခဲ့တာကျောင်းကတနစ်ကြံသေးချိန်ခုကိစ္စဝင်လာတော့ဘာပဲဖြစ်ပါအကျေရဲ့ငါနင့်ကိုမျက်နာမငယ်စေချင်ဘူးမျက်နာမငယ်စေချင်ဘူးတဲ့လားကိုရေရဲ့အဟာဖြစ်ကျုပ်ကရောရှင့်ကိုတိမ်ငယ်စေမယ်ထင်ရသလားဟင်းအင်းကျုပ်ကြောင့်ရှစ်တက်လန်းရှစ်မိဘမျော်လင့်ချက်ဘာမှမပြည့်ရင်းစေရဘူးအကျဉ်အတွင်းနဲ့ကြားလက်စမျက်ရည်တို့ကိုတုပ်ပစ်လိုက်သည့်ချစ်သူရင်ခွင်မှခေါင်းတာခွာရင်းရောက်ရပြီးသလားသောသူ့မျက်နာကိုမောကြည့်သည်တင်းစိတ်ထားသောနှုတ်ခမ်းထူပြီးယုံကြည်ချက်ပြီးနဲ့အားကိုထိုက်ဖွယ်မျက်ဝန်းတစုံကျုပ်အတွက်ပြီးဆုံးပြီးကိုရင်ခုနေရှင်ကျုပ်ကိုထားသွားမယ်ဆိုရင်တောင်ဒါအိမ်မက်ပဲဖြစ်လိမ့်မယ်ကျုပ်မလိုက်ချင်ဘူးကိုရေဟန်မဟန်နဲ့ကျုပ်ပြောတာနားထောင်နော်ကိုရင်နော်ပြောကြည့်နားပဲထောင်တာနော်သဘောတူမယ်လို့မဟုတ်ဘူးပြီးတော့ဒီကိစ္စအကျဉ်တယောက်တည်းဆုံးဖြတ်ပိုင်ခွင့်မရှိဘူးဟုတ်ကဲ့ပါကျုပ်သဘောကကိုရင်ကောလိပ်ကျောင်းပြီးထီဆောင်ချင်တာကျောင်းပြီးဖို့က3လတောင်ကြံသေးတယ်အကျဉ်ချိန်ထိဆိုမဲ့အတွက်အရေးကြီးနေပြီလေဒီကြားထဲလဲဖုံးဖိထားဖို့မှမလွယ်ပဲအကျဉ်ရဲ့လက်ထက်ကြပြီးကလေးလဲဘေးကင်းရန်ကင်းမွေးဖွားပြီးမှကျောင်းပြန်တက်မခက်လာပါဘူးစားဖို့နေဖို့လဲမပူနဲ့ငါအကုန်စီစဉ်မှာပါနော်အကျဉ်လေးဟင့်အင်းဟင့်
မိုးစရာလားအကျေရဲ့ဘာကိုဝမ်းနေသွားတာလဲဘာလဲတစ်တောင့်တစ်နဲ့မင်္ဂလာမဆောင်ပဲခိုးမယ်ဆိုလို့လားဟဲ့အကျင်လေးကြံကြီးစီယာကိုရင်ရဲ့ကျုံမိုတာဝမ်းနေလို့မဟုတ်ပါဘူးဖြော်လို့ပါဝမ်းရှေ့လျှောက်လဲပျော်စိတ်မယ်နော်မိန်းမဟေ့အင်းကျုပ်ပြောသလိုပဲ3လဆောင်ကြရအောင်ပါကိုရင်ရဲ့ဒီကိစ္စပေါ်မလာခဲ့လဲနောက်3လဆိုကျုပ်တို့မနီးရမှာမဟုတ်ပဲကောလေခုလဲစောသွားတာပဲရှိတာလေအကျေရဲ့မတူဘူးကိုရဲ့ဖြောင်းနေတဲ့လမ်းမှာအထင်ငေါတစ်ခုဖြစ်သွားရင်အားလုံးလွဲကုန်တာမျိုးလဲရှိတတ်တယ်ကျုပ်ကိုရဲ့လောက်စာမထက်ပေမဲ့ဖြစ်တတ်တဲ့သဘောတွေကိုတော့သိတယ်ကိုရဲ့ဒီတစ်ခါသားတော့ကျုပ်ပြောတာနားဝင်ပေးပါနော်ဟဲ့ဒီတော့မနှက်ကြမျိုးပြန်လေနော်အာကွာဟူးတောင်းမျက်နာကြီးအလိုဖြစ်မှကျုံကိုချလိုက်ချင်တာနော်ဟေးဟင်းအေးပါငိုတော့မငိုနဲ့အကျေရဲ့နေထိုင်မကောင်းဖြစ်မယ်စိတ်ပူတယ်ချစ်သူကိုတင်းကျပ်စွာပွေထားရင်ကိုရင်သာတော့အတင်းတင်းကြိတ်ထားမိသည်တကယ်လဲအခုနေမိမခိုးလိုက်ရဲ့အဖနဲ့အမကျေနပ်မယ်မကျေနပ်ဘူးမသေးချာကြောင်းရက်ပြီးအလုပ်လုပ်ဖို့ဆိုတာလဲစီစဉ်ခဲ့ပေမဲ့တကယ်အဆင်ပြေမပြေကလုံကြည့်မှတည်မီမိမိကထုတ်ခတ်ခံနိုင်စေဘူးတော့ကလေးလွယ်ထားရသည့်အကျင့်လေးစိတ်ရဲတံကိုရင်ဆိုင်နိုင်ပါမလားတကယ်လို့များအကျင့်ပြောသလိုကံကြမ္မာအလှည့်အပြောင်းဖြစ်သွားခဲ့ပါလျင်ကြောင်းပြန်တက်ဖို့အရေးကရောသို့တော်လဲဒီတွေးမြဖြစ်အကျင့်ကို3လက်တီမျက်ွယ်ပြူထားဖို့ဆိုတာဘလို့မို့မဖြစ်နိုင်ထားဆိုအဖက်နဲ့အမုတ်ကိုပြောကြည့်ရင်ရောအဖက်နဲ့အမုတ်ကိုလည်းပြောကြည့်ဖို့စိတ်မကူးနဲ့နော်ကိုရင်ဟင်းအကျင့်တယောက်မိမိရင်တဲကစကားကိုပင့်နာများကြားသွားလေရောတလားသူတို့လက်ခံစီစဉ်ပေးရင်တော့ကျောင်းမနာရပဲအဆင်ပြေသွားနိုင်တယ်လေအကျေရဲ့အနည်းဆုံးတော့မိသားဖသားပြီးတောင်းပန်ပေးကြရင်ငါလည်းနဲ့စိတ်ချရတာပေါ့ဟာနော်လက်မခံခဲ့ရရောကိုရဲ့ကျုပ်ကြောက်တယ်ဟင်းခွမ်းတောင်ကရွာသူမလေးကျမမြကျင်းကောက်ဆိုင်ပွဲပြီးမှနှွဲခဲ့တဲ့ချစ်ပွဲကစလို့ဘဝထဲဝင်ဖြစ်ခဲ့တယ်လေမျိုးချောင်းတက်တရိုးသားနဲ့ညီတရာတော်သူဘဝမို့ဘယ်ချက်ကများဝေးစင်မလားဆိုပြီးစိုးထိတ်ထိတ်နဲ့ရှစ်လက်ကိုစုပ်ထားမိခဲ့ဒါလေးမွေးပြီးသည့်တိုင်လဲကျမစိုးစိတ်တွေမပြေနိုင်ခဲ့ပါဘူးဒေါ်ရက်ကိုခွာမြို့မာလာဘဝခီးဆက်တော့ရှစ်ပတ်ဝန်းကျင်ရှစ်အတိုင်းဝိုင်းကြားတော်သူမှအရိုင်းမို့ထားရည်လေးမလားတွေးရပြန်နေကိုရဲ့တီကြီးတဲ့လင်သားတာဝန်ကြီးတဲ့လင်သားသစ္စာတရားကြီးမားစွာနဲ့ညာရာထက်တဲ့လင်သားပေမို့အခုတော့ကျမရထက်အေးရပါပြီရှင်နဲ့ကျုပ်ဝေးရစရာအကြောင်းမရှိတော့ဘူးထင်ပါရဲ့ရှင်နဲ့ကျုပ်ကြားကွဲအောင်ခွဲနိုင်မဲ့အရာဆိုလို့လည်းမရှိတော့ဘူးထင်ပါရဲ့ကျုပ်တို့နှစ်ယောက်ခွဲခွာလောက်စရာအကြောင်းဆိုလို့မရှိနိုင်တော့ဘူးထင်ပါရဲ့ကျုပ်တို့နှစ်ယောက်ခွဲခွာလောက်စရာအကြောင်းဆိုလို့ကျုပ်တို့နှစ်ယောက်ခွဲခွာလောက်စရာကျုပ်တို့နှစ်ယောက်ပြီးပါပြီညီမလေးရဲ့ထထထွေကိုထားရီကိုလှုပ်ပြီးအားပေးခဲ့ပါဦးရှင့်အစင်မပြေတာများရှိရင်လည်းခန်းရှိပေးခဲ့လို့ရပါတယ်ရှင့်အစအဆုံးနားဆင်ပေးလို့ကျေးဇူးတင်ပါတယ်ရှင်ညီမလေးရဲ့နာမည်ကတော့တဲယူလို့ခေါ်ပါတယ်